မင်္ဂလာပါကျွန်တော်ခုပြောမှာတော့ဥရောပနိုင်ငံက EECA အဖွဲ့အစည်းကသတ်မှတ်ထားတဲ့ number system အကြောင်းပေါ့နော် yeah ဒီမှာဆိုရင်ကျွန်တော်တို့ဒီမှာဆိုရင် diode ဒါ transistor diode transistor ဒါမျက်မြင်ရဆိုတော့သိကြရပါတော့ကျွန်တော်တို့ဒီသူ့ပေါ်မှာ transistor တွေလည်းအမျိုးပေါင်းအများကြီးရှိတယ် diode တွေလည်းအမျိုးပေါင်းအများကြီးရှိတယ်သူ့ပေါ်မှာကျွန်တော်တို့ထုတ်လုပ်စင်ကလေးကကျွန်တော်တို့သူ့ရဲ့ကိုယ်တဲ့ပေါ်မှာအင်္ဂလိပ်ခရာနဲ့တေချာကဏ္ဍတွေတွဲပြီးတော့သူ့ရဲ့အမျိုးအစားနံပါတ်တွေကိုဖော်ပြပေးထားတယ်အဲဆိုတော့ကျွန်တော်တို့ကအခုဒီပစ္စည်းလေးတွေရဲ့နံပါတ်ကိုမကြည့်ခင်ပေါ့နော်ပစ္စည်းတစ်ခုကိုမြင်လိုက်တာသူ့ပေါ်မှာဘာလဲယဉ်ကြည့်မယ်နော်ဥပမာကျွန်တော်တို့BC 547ဟုတ်ပြီဒါဆိုကျွန်တော်တို့စဖတ်လိုက်မယ်သူကဒီ BC 547မှာကျ EECA standard သတ်မှတ်ထားတာကျွန်တော်တို့အရှိဆုံးအင်္ဂလိပ်အခရာ material ပေါ့နော်သူ့ရဲ့အသုံးပြုထားတဲ့ material ဆီလီကွန်ပေါ့နော် B ဆိုရင်သူကဒုတိယအခရာကျတော့သူကအမျိုးအစားရဲ့သူ့ရဲ့လှုပ်ဆောင်ချက်ပေါ့နော်C ရပါတယ်ဆိုတော့ audio frequency ရဲ့ပြီးတော့ low power transistor ဒါဆိုရင်ကျွန်တော်တို့ဒီကိုတင်ရတာ transistor လေးပေါ့နော်ဆီလီကွန်ကိုအသုံးပြုထားတဲ့ audio frequency low power transistor လေးပေါ့နော်ဒီနောက်ဆုံးတခြားကဏ္ဍတွေကတော့ကျွန်တော်တို့ဒါ C ရဲ့နံပါတ်ပေါ့နော်သူ့ရဲ့ကိုပိုင်နံပါတ်လေးပေါ့နော်ဒါဆိုရင်ကျွန်တော်တို့ EECA standard အဖွဲ့အစည်းကနေသတ်မှတ်ထားတာပထမအခရာကသူဒီပစ္စည်းရဲ့အသုံးပြုထားတဲ့ material ဒုတိယအခရာကကျွန်တော်တို့သူ့ရဲ့အမျိုးအစားနဲ့လှုပ်ဆောင်ချက်ဒါတော့ C ရဲ့နံပါတ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ပထမအခရာအတွက်သတ်မှတ်ပေးထားရင်ရှိတယ်ကျွန်တော်က A ဆိုရင်သူကဂျာမီနီယန်နဲ့ပြုလုပ်တယ် B ဆိုရင်ဆီလီကွန်နဲ့ပြုလုပ်တယ် C ဆိုရင်ဂေလီယမ်အာဆင်းနစ်နဲ့ပြုလုပ်တယ် D ဆိုရင်အင်ဒီယန်အဒီမိုရိုင်းနဲ့ပြုလုပ်တယ် R ဆိုရင်ပိုတိုကွန်နက်တစ်ဆယ်နဲ့ပြုလုပ်တယ်ပေါ့နော်ဒါကပထမဆုံးနေရာမှာပေါ့နော် ABCD R ပေါ့နော်ဒီဟာပါခဲ့မယ်ဆိုရင်ဒီဘာမတီနေနဲ့ပြုလုပ်တယ်ဆိုတော့သိပေါ့နော်ဒုတိယအခရာအတွက်ပေါ့နော်ဒုတိယအခရာကျွန်တော်အမျိုးအစားနဲ့လုပ်ဆောင်ချက်ကိုဖော်ပြပေးထားရပေါ့နော်ဒီမှာဆို A ဆိုရင်ကျွန်တော်တို့က general purpose diode low power or signal ဒါဆိုရင် diode ပေါ့နော် B ဆိုရင်ကျွန်တော်တို့က variable capacitance variator diode C ဆိုရင်ခုနလည်းဖတ်ပြခဲ့တယ်ကျွန်တော် audio frequency low power transistor D ဆိုရင် audio frequency power transistor နောက်ပြီးတော့ကျွန်တော်တို့ဒီမှာ EF and NPQRST HYZ ဆိုပြီးတော့သူဒီအခရာလိုက်သူ့ရဲ့မျိုးစားနဲ့လှုပ်ဆောင်ချက်တွေပေးထားရပါတော့ဒါစာအုပ်ထဲမှာဖော်ပြပေးထားရပါတော့ဒါတွေကိုကျွန်တော်ကအလွတ်ရတော့ပိုကောင်းတာပေါ့နော်အလွတ်ရတော့မလို့တော့ဖတ်ကန်ဒီကြမှာစာအုပ်ကိုကြည့်ပြီးတိုက်လဲရရပါတော့ကျွန်တော်တို့ဒီမှာဆိုရင်ဒီ transistor လေးကျွန်တော်ပေါ့နော်ဒါဆိုဒီ transistor ရဲ့ body ပေါ်မှာကျွန်တော်တို့မှာဒီပေါ်မှာဒါတားသေးလုံးတော့မမြင်ရဘူးပေါ့နော် BC 547ဆိုပြီးတော့ရေးထားတယ်ဒါဆိုရင်ဒီ transistor လေးကကျွန်တော်တို့ B က silicon ဒီမှာ C က audio frequency low power transistor 547ဒါဒီလိုပစ္စည်းလေးတွေကို transistor ပေါ့နော်ဘာမျိုးစားလို့တော့ဖတ်ရမှာပေါ့နော်အဲ့ဆိုကျွန်တော်နောက်တစ်ခုကုတ်တစ်ခုဖတ်ကြည့်အောင်ဥပမာနေမယ် BC 147ဒါလည်းအတူတူပဲကျွန်တော် B ဆိုရင် silicon တွားတိုက်မယ်နော် C ဆိုရင် audio frequency low power transistor ဒါတော့ C ရဲ့နံပါတ်ကိုပိုင်နံပါတ်ပေါ့နော်နောက်တစ်ခုကျွန်တော်တို့ဒီပေါ့နော်အင်္ဂလိပ်အခရာနှစ်ခုနဲ့နောက်မှာတေချာကဏ္ဍတွေပဲဓာတ်ရိုက်ပါတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒါအများသုံးပေါ့နော်ကျွန်တော်အများသုံးလို့ခေါ်တယ်ပေါ့နော်အများသုံးလို့ခေါ်တယ်နောက်တစ်ခုကျအင်္ဂလိပ်အခရာနောက်မှာကျွန်တော်ဒီပထမနဲ့ဒုတိယအင်္ဂလိပ်အခရာနောက်မှာနောက်ထပ်အင်္ဂလိပ်အခရာတစ်ခုပါပြီးတော့တေချာကဏ္ဍနှလုံးနဲ့စီရင်နံပါတ်နှလုံးနဲ့ဆိုရင်ဒါစက်ရုံသုံးပစ္စည်းပေါ့နော်သူကအဲ့လိုသတ်မှတ်ပေးထားတယ် industrial use တွေပေါ့နော်ဒါတော့အများသုံးတယ်အများသုံးတဲ့စက်ရုံသုံးတွေကိုခွဲခြားပေးထားတာပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ BC 109C ပထမအခရာဒုတိယအခရာတင်ရှာကဏ္ဍပြီးတော့နောက်ကအင်္ဂလိပ်အခရာထပ်ပါခဲ့တယ်ဆိုရင်ကျွန်တော်တို့ဒါ transistor ပေါ့နော် transistor gain ပေါ့နော်ချက် gain တွေကို H ရဲ့တန်ဖိုးတွေကိုပေးထားတာပေါ့နော် H ရဲ့ပေးထားတာပေါ့နော်အဲဆိုရင်သူ့မှာလည်းသတ်မှတ်ချက်ရှိရဲ့ gain ရတယ်အဲ့နောက်မှာ A ပါခဲ့ရင် low gain B ပါခဲ့ရင် medium gain C ပါခဲ့ရင် high gain ဒါကတော့သူ့ရဲ့ဒီအင်္ဂလိပ်အခရာနှစ်ခုရဲ့တင်ရှာကဏ္ဍနောက်မှာအင်္ဂလိပ်အခရာကဏ္ဍထပ်ပါခဲ့မယ်ဆိုရင်ကျွန်တော်ဒါ transistor ချက် gain ကိုပေးထားပါပေါ့နော် gain ပေါ့နော်ဒါဆိုရင်ကျွန်တော် EECA အဖွဲ့အစည်းကနေသတ်မှတ်ထားတဲ့ semiconductor number လေးပေါ့နော်အခုတော့ transistor BC 547လေးကိုဖတ်ပြသွားပါပေါ့နော်နောက်ပိုင်း diode တို့ပါကိုလည်းဖတ်လို့ရတယ်ပေါ့ဒါကိုကြည့်ပြီးတော့ဒါကိုလို့ရစရာတော့မလိုဘူးပေါ့နော်လို့ရထိုင်တော့ပိုကောင်းတာပေါ့နော်စောက်ထက်နေကြည့်ပြီးတော့တိုက်လို့ရပါတယ်ကျွန်တော်တို့ဒါဆိုရင်နားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်